ချက်ခဲ့တော့တို့မိမိပါတမျက်တဲ့တတိတွေနဲ့ယုံသားပါတော့တို့မိမိပါထိတစ်ချောင်းလိုအုံမိုးထားတဲ့အမေရင်ငွေနွေနွေအောင်မလက်နဲ့တွေချစစ်ပွဲရက်ကငြိမ်းချမ်းဆုံးသောပန်းတို့ဝေစာလူညံ့တဲ့နှလုံးသားတစ်စုံနဲ့ရင်ချက်ခဲ့တော့တို့မိမိပါတမျက်တဲ့တတိတွေနဲ့ယူသားပါတော့တို့မိမိပါထိတစ်ချောင်းလိုအုံမိုးထားတဲ့အမေရင်ငွေနွေနွေအောင်မလက်နဲ့တွေချစစ်ပွဲရက်ကငြိမ်းချမ်းဆုံးသောပန်းတို့ဝေစာရှိ